မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာ KGK YouTube Channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါရခင်ဗျာဒီနေ့မှာတော့မိတ်ဆွေတို့ကိုစာရေးသူအင်းစိန်အောင်ဆိုရေးသားထားတဲ့ကျွန်တော်အကြောင်းဆိုတဲ့ဇလန်းလေးရဲ့အပိုင်းတစ်ကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရခင်ဗျာဟုတ်ကဲ့နားဆင်ခံစားကြည့်ကြပါဦးခင်ဗျာအင်းစိန်အောင်ဆိုသူမဟုတ်ကန်းကုံလို့ကုန်းဘော်ကိုရောက်လာသူစာရင်းဆရာအင်းစိန်အောင်ဆိုကသူဤစရုဒ္ဓစာအုပ်ကျွန်တော်ကြောင့်မှအမှားသာရေးပြရန်မြစ်တာရက်ခံတယ်။ကျွန်တော်ကဝမ်းသာစွာကြိုဆိုလက်ခံလိုက်တယ်။သူဤပရမစာအုပ်ဖြစ်တဲ့အုတ်ယိုအတွင်းတန်ဆူးယိုးဝင်းမှလူစုများစာအုပ်မှာစောစောမင်း88နဲ့သတင်းတော်ဝင်းဦးတို့ကအမှားသာရေးပြထားတာကိုတွေ့ရတယ်။ဆရာအင်းစိန်ဒုတိယစာအုပ်ဖြစ်တဲ့ဒုတိယတေမင်းတမန်လန်းရမ်မန်းကိုတွေးဖြစ်မှများကလည်း2019ခုဇွန်လမှာထွက်လာပြန်ပါတယ်။ဒုတိယစာအုပ်မှာတော့အမှားစာရေးသူတခြားလူမတွေ့ရပဲကိုရိုင်းအမှားစာရေးထားတာကိုတွေ့ရပါတယ်။သူစာအုပ်တွေမှာအမှားစာရေးသူတွေနဲ့သူကိုယ်တိုင်ကထောင်ချပြစ်ဒဏ်ခံရဘူးသူတွေဖြစ်လို့ထောင်သားတွေရဲ့လူမဆန်စွာဆက်ဆံခံရမှုတွေကိုပြုပြင်စေလိုတဲ့စေတနာဖြင့်ရေးသားကြတာကိုတွေ့ရပါတယ်။သူဤတတိယစာအုပ်ဖြစ်သောအမှန်တရားဘတ်တော်သားစာအုပ်ကိုကျွန်တော်မဖက်ရသေးပါဆရာအင်းစိန်အောင်ဆိုရင်စရုထမြောက်ယခုစာအုပ်ကျွန်တော်အကြောင်းမှာကျွန်တော်ကအမှားစာရေးပေးရမည်ဟုမြစ်တာရက်ခံလာပါတယ်ကျွန်တော်ကသူတို့လိုထောင်တွေးကြုံမရှိတဲ့အတွက်စာရင်းဆရာကြီးဘဝဖြတ်သန်းမှုနဲ့သူ့စာပေရသကိုပဲညှင်းဆို့ဖော်ပြမိဖြစ်ပါတယ်စာအုပ်မှာအမှားစာရေးခြင်းစာအုပ်မိတ်ဆက်ပွဲမှာမူတည်တာစကားပြောခြင်းဆိုတာတွေမှာပုံစံတမားစင်ရှိပါတယ်စာရင်းဆရာအကြောင်းစာအုပ်ရဲ့ပြင်ဆင်အကြပေါအမှားရွင့်နဲ့စာအုပ်ပါအကြောင်းအရာတို့၏အနှစ်သာရနှင့်တန်ဖိုးတွေကိုဖော်ထုတ်ရေးသားပြောဆိုကြရမည်ဖြစ်ပါတယ်ကျွန်တော်အမှားစာရေးခွင့်ရတဲ့ဒီစာအုပ်မှာအထက်ပါဆင်လာတွေကိုစန့်ကျင်ပြီးစာရေးဆရာကြီးဘဝနဲ့စာပေရေးသွေးကိုဖော်ပြခြင်းပါတယ်စာအုပ်ထဲကစာတွေကိုဖတ်လျင်သိနိုင်တဲ့အတွက်စာအုပ်ထဲကအကြောင်းအရာတွေကိုမပြောတော့ပါစာရေးဆရာကြီးအကြောင်းကိုသာပြောခြင်းပါတယ်လူစိုးလူမိုက်ထောင်ထွက်ဘဝမှာစာရေးဆရာဖြစ်လာတဲ့ဆရာအင်းစိန်အောင်ဆိုးကိုကန်းကုံလို့ကုန်းပေါ်ရောက်လာသူလို့ပြောလိုက်ချင်ပါတယ်။သူရဲ့မွေးစားတာကိုကြည့်သည်1329ခုနှစ်မှာမွေးတဲ့တနင်္ဂနွေသားဖြစ်လို့တိုက်ပွားဖြစ်နေတယ်။ငယ်စဉ်ကဆင်းရဲခြင်းဆင်းရဲမှုဖြစ်တော့လေကာလတစ်ခုမှာချမ်းသာချောင်လည်မဲ့ဇာတာရှင်ဖြစ်တယ်။အဖေရှိသားဖြစ်လို့ဖခင်ကျိုးကိုခံစားခဲ့ရသူဖြစ်တယ်။မိခင်နဲ့ရှင်ခွဲတေခွဲခွဲနေရမည်သူဖြစ်တယ်ဘေးဥပတ်ကြုံရမယ်အမှုခင်ဖြစ်မယ်ဘာတွေပဲဖြစ်ဖြစ်ကာလတစ်ခုမှာပြန်ကောင်းသွားမယ်ဇာတာရှင်ဖြစ်ပါလေဒါကမဟာဘုရားဟောကွက်တွေဖြစ်တယ်မှန်ခြင်းလဲမှန်ပြီးမှားခြင်းလဲမှားပြီးစာမတ်သူလက်ထဲတွင်ရောက်ရှိနေတဲ့ဒီစာအုပ်ကိုဖတ်ကြည့်တော့မှသူ့ဘဝစကြောင်းကိုတစိမ့်တစ်ပိုင်းသိရတယ်ငယ်ဘဝမှာနှလုံးသားအနာရခဲ့လို့အနာမကျက်သည့်မသိစိတ်ကတွန်ထိုခန်းစီကြရစိုးမိုက်ခဲ့ရတာကိုသတိထားမိတယ်သူဇာတာရစိုးမိုက်ခြင်းဟာထာဝရစင်မဟုတ်ပဲကာလတစ်ခုထိသာဖြစ်မယ်ဆိုတာကိုတွေ့ရတယ်သို့သောဇာတာနဲ့တွဲပါလာတဲ့ဗီဇရိုက်ကမမှန်တာမလို့မဟုတ်တာမပြောဘာကိုမှမကြောက်အမှန်တရားကြီးဘတ်တော်သားမတရားမှုတွေကိုတော်လံမဲ့သူရဲ့ကောင်းဖြစ်ဖြစ်ဆက်လက်ရှင်သန်နေဦးမဲ့သူဖြစ်ပေတယ်လူစိုးလူမိုက်ထောင်ထွက်ဘဝမှာတန်ဖိုးရှိတဲ့လူစာရေးဆရာဖြစ်လာတဲ့ဆရာအင်းစင်အောင်ဆိုအောင်မြမစာရေးကောင်းသူဖြစ်နေတာကိုအံ့ဩဖွယ်ရာတွေ့ရပြီတဲ့သူဤကိုယ်တိုင်အထုပ်ပတိယမြမစာရေးတက်ဖတ်တဲ့လောက်သာကြောင်းနေခဲ့သူဖြစ်ပါလျက်မြမစာကိုတဒါမှန်အောင်ဝါကျချောအောင်ရေးတက်တာကိုအံ့ဩမိပါတယ်စကားပြောတာမကကြပြာကိုပင်စမ်းသပ်ရေးဆက်ထားတာကိုဖတ်ရပါတယ်သူဤပရမစာအုပ်မှာအပြာရောင်ဘောကစကြက်ဒုတိယစာအုပ်မှာအမေသားလူစုကြပြာတွေကိုဖျားတယ်အတန်မသားကာယံမမိလို့ဂန္ဓဝင်အဆင့်ထိအည်သွေးမမိသေးတော့လေခစ်ပေါ်မော်ဒန်အဆင့်ထက်များစွာတာတာကိုတွေ့ရတယ်ကျွန်တော်ဒီကြပြာညာရေးပါရမီနည်းသူဖြစ်လို့သူ့လောက်ကြပြာမဆက်တတာကိုဝန်ခံပါတယ်လူစိုးလူမိုက်ထောင်တွယ်ကြီးကိုအောင်စိုးဟာကန်းကုံအောင်မိုက်ခဲ့ပြီးဖြစ်လို့ကန်းကိုလွန်မြောက်ပြီးကုန်းပေါ်ကိုရှောင်နေပါပြီဆရာအင်းစိန်အောင်ဆိုစာရေးဆရာဖြစ်သွားပါပြီလို့ပြောကြပါတယ်ဆရာအင်းစိန်အောင်ဆိုနဲ့ကျွန်တော်ပ
peransa bara apa me? Tuo sabi tribu di cima, cina di tuo luzo lumai lumi me, tadi kau ne luma, lupa dia apa leza mi bare? Tuo sahira ka cawan yuce bungale cina ne tu ne bare? Tuo ka tu cina kere bua cawan oje, cangja bu tu dain, cangwinga bua cawan ego, mihir dulu, nengenja temo life tu dain le, nengenja temo da bua re cangu mihir apa? Tu ne cina ru karo. Mimiru cina kejarah buat cawan itu, siapa yang jara tu ni nija bade? Awak siapa kau naga? Siapa insi awak suri zani? Madin ini suri galai, cina ye sahaja perida pilih kebade. Tapi lela, nampak sahaja naga siapa insi awak suri ni? Madin ini suri tamu ga, sedua buat cama, mingla sunji belu do, cina tayau kebade. Cina ham mala, tunggu dia ni nama, pimiu ma. Sapi honi kerap je. Siang suye mengla sunjui ko, tayau cilu pimuga nyarun je piala kebare. Ei muabe mengla sunjui ko tayau kebare. Terus ni mana ni cno, perasa payung damka kanser dilurang piaya mitene. Mengla wetan ni zima, tisainga ponsa lale. Terusainga cno thukere tilamba, ba, nizau, tili, setong donga ha, ngadang su bau di dua. Sungguh latau bahu pungsa de. Terus ni mau doa, mengelar lapuai pih na songtade, cina saudigo lapuai kebare. Siapa insi yang soi jahu saudiga sarigo da, pajaba, cina umpiora wa, tu jangu tu koran jitaan sarig pihlo, tu jangu pihzongzwa, tiguin jami pihbare. Luzo lumai, tangwaji kongsoa, tambo sile luda, sayi siapa insi yang so pihtua babi. Kangkung lo, kongmo jauh dua bilu, pujian mana? Anuah sumu, ngapai? Ngaji mbo api pujian le, piluga, kuli ausen, bodra jinga, cacing mbo ma, cacing zon cacing, pasunuane, esa kaya api buah le. Jenis yang kong pujian pujian, kangkung segan senurah ma, kongtan ma bang kuli konga, di kongu mentan, cacing do debya. Tuni wezu sana biudre, engu piandua cume yane, tiri data tadamiru saumio cuzo, turu sodi mianhago maci leku cibi peji mautui balare le, tenegong peman kongtangaya kuli bausen, apa sahinya jenhe teja tuin ranago mianlin takna bawa shenbialu nuanmiya piyao saitin yaudre, peji zenga cunoha. Luzo mewenuh menang ia, luau jadi kandia lebiang, zong dia zong, cunoha lugaun tuye gampi, sahi siapa di, mandia berdoa, piye tahu pi, tuisi jela, temelunga ngapi ngapi ngapi, insi angsu, cunoha paling dia, lusinya bime, si sinya tu dia, mahu bulu cunoha tungtah mire. Padang leh soyan piha, tai ka, swingui rimshi bime, tu nama sihre. Apa itu cerita cenderu mene, cenderu marmaruya, apa ye boa? Apa ye season osa, si cendah pujian muri lo piha, tama tabu syabare. Dulu sekali pujian jangan apa ya, tu wepo, tu kongabo, tu dongbo bedong kama, pulo kedu dia mahupu sura, cendera ngizinega kongkong tini loba. Apa kongtan? Jekari suai ledamalo payai, belu logo lodi pisai. Apa isad mianguya, cenderu mida zudua pibi. Apa ika tu dua sore, seitamyo tujuin kama madui buba. Ami lala bang wetaiye, cenderu monomarui. Tada bimyang wetaiye, apa ika cina ni le dudiau sura, cenderu gulu tajila ma puti lare. Cenderu lungai juae, lokai meni jinai, tenegong tengen jinui ne, lepi saintai. Nyaa sananai tanai ma, aimpian labi ay, manasya nai kunai ma, aya thabi me, chano aya re ma, chano chenone ma, pasan sangha jenna segaro, amye shao ni dade. Daha phega amimati yao, nizhen ni ba chano gu mopo khopi ra ba. Eri khega sangha jenna se jay suri ngwi dambu ha, chano tani gong tongsue lu ja ba re. Chano thao ni ja, jebari thotai, amila budmiya saziyane pasan ri ha, Pega migo, nendasi dua le suwi mien, syafui pegera lu miga piawa re. Api,
တရှိထင်စားရှိစဉ်ကကျွန်တော်လူစုဘဝနဲ့ထောင်နေမှာပါအခုကျွန်တော်စာရေးဆရာဖြစ်နေပြီဆိုတော့တမလွန်ကကျွန်တော်အဖေကိုတွေ့စေခြင်းမြင်စေခြင်းလိုက်တာဖေဘလောက်များကျေနပ်ပျော်ရွှင်နေမလဲဆိုတာကျွန်တော်တွေ့ရင်စိတ်ကူးရင်မိတယ်ဖခင်တာဝန်ခြေပုံနဲ့ကျွန်တော်အဖေကိုဒီစာဒီကြပါနဲ့အဖေကျေစုကိုဆက်လိုက်ပါတယ်အင်းစိန်အောင်စိုးဏိဒံကျွန်တော်ဘဝအကြောင်းကိုသိကျင်တဲ့စိတ်ဝင်စားတဲ့ကျွန်တော်ရဲ့စာဖတ်ပရိသတ်တွေကအချင်းချင်းတောင်းဆိုမှုကြောင့်နောက်နေ့တော်ကြမှာရေးမယ်လို့စိတ်ကူးထားတဲ့ကျွန်တော်ရဲ့ဘဝသက်သက်တာဖြတ်သန်းမှုတွေတဲက90ရာခိုင်နှုန်းသောဖြစ်စဉ်ဖြစ်ရပ်တွေကိုအမှန်တိုင်းထုတ်ဖော်ရေးသားပါမည်။အခြေခံလူတန်းစားလို့စကားလုံးလှလှသုံးလုံးရေးပွဲထားတဲ့စီးရင်သားမိသားစုကမွေးဖွားကြီးပြင်းလာခဲ့တဲ့ကျွန်တော်တို့ငယ်စဉ်ကာလဘဝတစ်လျှောက်လုံးမှာကြုံတွေ့ခဲ့ရတဲ့ဒုက္ခတွေကိုစာဖတ်သူတွေခံစားနားလည်နိုင်အောင်ကျွန်တော်ရိုးရိုးရှင်းရှင်းရေးသားပါမယ်။လူဆိုတာကိုယ်ကောင်းကြောင်းသာထုတ်ဖော်ပြောဆိုရေးသားချင်တာပါ။ကိုယ်မကောင်းကြောင်းတွေကိုဘယ်သူမှမသိစေခြင်းမရေးချင်တာကတာမန်လူများစုရဲ့စိတ်နေသဘောတာပါ။ကျွန်တော်လည်းကျွန်တော်မကောင်းကြောင်းတွေမရေးချင်ပါဘူး။ဒါပေမဲ့ကိုယ်ကောင်းကြောင်းတွေကြီးပဲရေးပြီးစာဖတ်သူတွေကိုမလိမ်မညာခြင်းနဲ့စိတ်ကပိုမိုအာသင်နေတာရဲ့နောင်မျိုးဆက်လူငယ်တွေကျွန်တော်စာတွေကျွန်တော်ဘဝအကြောင်းတွေကိုဖတ်လို့ကောင်းသောစိတ်ထားမှန်ကန်တဲ့အတွေးအမြင်ရရှိပြီးဘဝကိုရဲရဲဝင့်ဝင့်ရင်ဆိုင်ဖြတ်သန်းနိုင်အောင်ကျွန်တော်ရေးတဲ့စာတွေကမှန်ကန်ဖို့ယူသားဖို့လိုပါတယ်။လူငယ်တွေသင်ကန်းစာယူနိုင်အောင်စာဖတ်သူတွေဘူးသူစာရအောင်ကျွန်တော်အတတ်နိုင်ဆုံးပွင့်လင်းစွာရေးပါမယ်။ကျွန်တော်ရဲ့နေကြစွာနေထိုင်လောက်ကင်စားတောက်ခဲ့ရမှုအတန်းပညာအားနည်းမှုအတွေးခေါ်ဉာဏ်ဖြင်းမှုတွေကြောင့်ပင်မန်းဆင်းရဲစွာမပြည့်စုံခြင်းပေါင်းနဲ့ပြည့်စုံခဲ့ဒုက္ခကင်းမဲ့ခဲ့တဲ့ဒုက္ခတော်မှာကိုယ်တိုင်ကြုံတွေ့ခဲ့တဲ့အတိုင်းရေးသားလိုက်ပါတယ်။ယနေ့ခေတ်မှာဗန်းစကားအဖြစ်သုံးလုံးပြောဆိုနေတဲ့ဘဝသမားဆိုတဲ့စကားလုံးဟာလူလောကလူဘဝမှာအဆင်းရဲဆုံးအနှိမ့်ချဆုံးစားဝတ်နေရေးအခက်အခဲဆုံးလူတွေကိုရည်ညွှန်းပြောဆိုသုံးလုံးတဲ့စကားလုံးမှာကျွန်တော်ငယ်စဉ်က1988ခုနှစ်အချိန်ကာလတွေမှာကျွန်တော်ဟာဘဝသမားတစ်ယောက်ဖြစ်ခဲ့ပါတယ်။2014ခုနှစ်ထိအောင်ကျွန်တော်ဘဝဟာစံတန်းစွာဖြတ်တန်းရပ်တည်ခဲ့ရပါတယ်။စာဖတ်သူတွေကငါတော့ဒုက္ခရောက်နေတယ်ကွာ။ပင်ပင်ပန်းစင်းစင်းရဲရဲနေထိုင်လောက်ကင်စားတောက်နေရတယ်။ငါဘဝဟာကန့်ဆိုးလာပါလား။ဒီလိုစိတ်ဓာတ်ဒီလိုအတွေးအမြင်ရှိနေပြီဆိုရင်ကျွန်တော်ရဲ့ဒီစာအုပ်လေးကိုဖတ်စေခြင်းနဲ့။ဘာကြောင့်လဲဆိုရင်စာဖတ်သူရဲ့လက်ရှိဖြစ်ရဲ့အခက်အခဲပြဿနာတွေဒုက္ခတွေဟာကျွန်တော်ကြုံတွေ့ခံစားခဲ့ရတဲ့စားတောက်ရမှုအိပ်စက်ရမှုနေထိုင်ရလုပ်ကံရတဲ့ဒုက္ခလောက်မကြီးမားဘူးလို့ကျွန်တော်ကတော့ထင်ပါတယ်။ဘာကြောင့်ဒီလိုပြောဆိုရေးသားရလဲဆိုရင်စာဖတ်သူခင်ဗျာဒီလိုကြုံခဲ့ဘူးသားလားလို့ကျွန်တော်ကမေးချင်ပါတယ်။ခင်ဗျာပယံလှုပ်ရှားဘူးလားခင်ဗျာလက်သမားလှုပ်ရှားဘူးလားခင်ဗျာတန်ကြီးတန်ကွေးလှုပ်ရှားဘူးသလားခင်ဗျာမြေကြီးပေါက်ရှားဘူးသလားအိမ်သာကျဉ်တူးရှားဘူးသလားဖရဲသည်ရောင်စားဘူးလားကြက်ပေါက်စာလေးတွေရောင်စားဘူးလားခမားစိုက်ကားနင်းစားဘူးလားခမားဂုံလျှော်ရုပ်တွေထမ်းဘူးလားခမားမီးသွေးဆိုင်မှာလှုပ်ဘူးလားခမားငချောက်ရောင်စားဘူးလားခမားငုံးချံမှာလှုပ်ဘူးလားခမားကွန်ကရစ်ပိုက်ဆက်ရုံမှာလှုပ်ဘူးလားခမားထောင်ထဲမှာစားအုပ်ငှားစားဘူးလားခမားထောင်ပနကျင်ကျဘူးလေထောင်ထဲမှာဟင်းရောင်စားဘူးလားစစ်တပ်ထဲဝင်ဘူးလားယထာတန်လန်းမှာခေါင်းတင်အိပ်ဘူးလားတင်းချိုင်းကုန်းမှာအိပ်ဘူးလားကောက်ရိုးပုံမှာအိပ်ဘူးသလားတနတ်မှန်ဘူးသလားခမားမိုင်းနှင်းခဲ့ဘူးသလားခမားနွားတကောင်လိုခြေကားလီဆွဲစားဘူးသလားခမားလူစိုးလူမိုက်ဘဝနဲ့စက်ကြီးကောက်စားဘူးသလားခမားထောင်ထဲမှာမိုက်ကြီးခွဲစားဘူးသလားစာဖတ်သူခမားဒီလိုတွေ့ကြုံတွေဒုက္ခမျိုးစုံတွေမကြုံဘူးမခံစားဘူးဆိုရင်ခမားရဲ့လက်ရှိနေကြနေတဲ့စိတ်ဓာတ်တွေလောရက်တွေကိုချိန်မီပြုပြင်မြင့်တင်လိုက်ပါငါချီနေကအင်းစိန်အောင်ဆိုလို့မဆိုးပါလားဆိုပြီးစိတ်ကောင်းလေးဝင်ကအမြင်မှန်ရလို့စိတ်ထက်တက်ကြွလာရင်ကျွန်တော်ဘဝကြောင့်ထုတ်ဖို့ရေးသားရစိုးနှက်ပါပြီ။စာဖတ်သူအပေါင်းကိုလေးစားမှုဖြင့်အင်းစိန်အောင်ဆိုအခန်း1ကျွန်တော်မွေးဖွားရာဒေသမြန်မာတက္ကရ1329ခုနှစ်ဒဇောင်မုံလဆန်းတင်းနှင်းတွင်နေခရစ်တက္ကရ1965ခုအောက်တိုဘာလမှာမြမပြည်ရဲ့စပယ်ကြီးလို့တင်စားခေါ်ဆိုတဲ့အေယာဝတီတိုင်းမော်ကျုံမြို့နယ်ကျွတ်တလင်းကျေးရွာမှာကျွန်တော်ကိုမွေးဖွားခဲ့တယ်လို့မိဘနှစ်ပါးကန
ငယ်စဉ်ကာလတွေကပြောကြခဲ့တာကိုကျွန်တော်မှတ်သားခဲ့တယ်။ကျွန်တော်ရဲ့ချမ်းမြောက်ရာရပ်ဖြစ်တဲ့အဲ့ဒီရွာလေးမှာကျွန်တော်ဆယ်လသားရွယ်ထိနေထိုင်ခဲ့ပြီးနောက်မှာကျွန်တော်မိဘတွေဟာရန်ကုန်မြို့ကိုပြောင်းရွှေ့လာခဲ့တော့ကျွန်တော်ဟာရန်ကုန်မြို့ပါပဲကြီးပင်လာခဲ့ရတယ်။ကျွန်တော်ရဲ့မွေးဖွားရာဇာတိဒေသကျွတ်တလင်ကျွာလေးကိုတစ်ချိန်တစ်ခါမှပြန်မြောက်တော့တာယခုချိန်ထိပါပဲ။ရန်ကုန်မြို့ဆိုတဲ့စကားလုံးကိုတုံးဆွဲလို့ရန်ကုန်သားအမိခံခဲ့ပေမဲ့တကယ်ကျွန်တော်တို့နေခဲ့တဲ့နေရာကရန်ကုန်မြို့ရဲ့မြို့စုံတစ်ခုဖြစ်တဲ့အင်းစိန်မြို့နယ်ပါ။တောကားတက်လာတဲ့ကြီးတော်ရွာသားမိဘနှပါနဲ့ကျွန်တော်ဟာကိုယ်ပိုင်အိမ်ချမ်းမရှိသေးတဲ့အတွက်ကျွန်တော်ဖေရဲ့အကိုဖြစ်သူအိမ်မှာမျက်နှာငယ်စွာအောက်ကျခံပြီးကက်နေရတယ်လို့ဆိုတယ်။မောင်နှမ၅ယောက်မှာအကြီးဆုံးဖြစ်တဲ့ကျွန်တော်ဟာမိဘတွေရဲ့ရင်ဖွင့်တန်ကိုငယ်စဉ်ကာလမှာကလေးကနှစ်အတန်ကြာအချိန်ချင်းကြားခဲ့ရတာမကြာခဏပါကျွန်တော်ရဲ့အဖေအမေနှစ်ဦးစလုံးဟာတောသူတောသားတွေပါအဖေကတော့ ARD တိုင်းမော်ကျွန်းစာတိဖြစ်ပြီးအမေကတော့ ARD တိုင်းဟင်းသရမြို့နယ်အဓားကြီးရွာဆိုတဲ့တောရွာလေးကပါအဖေနဲ့မိဟာဒီလောက်ဝေးကွာတဲ့နေရာတွေကနေဘလို့စုံစည်းပြီးဘလို့ညားခဲ့ကြတယ်ဆိုတော့ကျွန်တော်မမေးပါဘူးတစ်ခါတလေအမေကိုကျွန်တော်ကအမေရဲ့အဖေနဲ့မိဘလူများတွေ့ပြီးညားခဲ့ကြတာလဲမေးရင်အမေဟာငယ်စဉ်ဘဝကိုပြန်သတိရတဲ့ပုံစံမျိုးနဲ့ရှက်နေတဲ့အမေရဲ့မူရောက်ကိုကျွန်တော်သတိထားမိတယ်။ကျွန်တော်အမေဟာအသားလက်လက်နဲ့မိမချောတယောက်ပါ။ကျွန်တော်မှတ်မိသလောက်ကတော့အမေဟာကျွန်တော်တို့မောင်နှမ၅ယောက်မွေးပြီးတာတော့မှတော်တော်လှနေတုန်းဆိုတာကျွန်တော်ကောင်းကောင်းအမှတ်ရနေမိတယ်။ကျွန်တော်ဖေကတော့စပင်ကောက်ကောက်နဲ့မျက်နှာမှာကြောက်ပေါက်ခွက်လေးတွေရှိပြီးရုပ်ဆိုးပါတယ်။ဒါကြောင့်ကျွန်တော်အမေကိုမေးမိတယ်။အမေကလှပြီးဖေကရုပ်ဆိုးတာဘလို့များကြိုက်သွားတာလဲဆိုရင်အမေကဟဲ့နင်းဖေငငယ်ကဒီလိုရုံမဆိုးဘူးအသက်ကြီးမှဒီပုံဖြစ်သွားတာဆိုပြီးတယောက်ကြားဘက်ကဗက်လိုက်ကာကွယ်ပြောဆိုတာကိုကျွန်တော်ကောင်းကောင်းမှတ်မိနေပါတယ်အင်းစိန်မျိုးနဲ့ရွာမအနောက်ရက်ကွက်ပန်းချန်လန်းကအဖေကိုအိမ်မှာမိခိုကတ်နေရင်ငွေမရှိအတန်းပညာမရှိဘုံကြီးကျောင်းတွက်တေးစားရှင်းစားအဆင့်လောက်သာစာရေးတဲ့ဖတ်တတ်တဲ့ကျွန်တော်အမိဖာနှပါဟာစားဝတ်နေရေးတွက်ဖြည့်ရှင်းရမှာတော့အမိဟာဆတ္တလသားရွယ်ကျွန်တော်ကိုထိန်ချောင်းရင်အိမ်မှာချက်ပြုတ်လို့မိခိုးသူဖြစ်ရက်ဒီကဆက်မှုလက်မှုတတ်ပညာဘာမှမတတ်တဲ့ဖေကတော့ကျွန်တော်ဗာကြီးတွေနဲ့အတူရန်ကုန်စိတ်ကမ်းမှာကူလီထမ်းရတယ်လို့ဆိုပါတယ်ကူလီထမ်းတယ်ဆိုတာစိတ်ကမ်းမှာတင်မော့တွေဝင်ရောက်လာရင်ကုန်ပစ္စည်းတွေထမ်းတင်ရသလိုထွက်ခွာမဲ့တင်မော့တွေရဲ့ကုန်ပစ္စည်းတွေကိုလည်းတင်မောဝမ်းမိုက်ထဲကိုထမ်းပိုးပြီးချပေးရတာပါ။အရင်ခေတ်က ARD တိုင်းတစ်ခုလုံးကိုခရီးသွားမယ်၊ကုန်ပစ္စည်းတွေတင်ပို့မယ်ဆိုရင်ရန်ကုန်စက်ကန်းကနေကုန်ပစ္စည်းတွေတင်ပို့ခြင်းပြုလုပ်ရသလို ARD တိုင်းမြို့နှံကစံတွေ၊ပစွန်ကြောင်းငချောက်မျိုးစုံတွေရန်ကုန်ကိုတင်ပို့မယ်ဆိုရင်လည်းရေလန်းခရီးတစ်ခုသာရှိတာပါ။ဒါကြောင့်ရန်ကုန်စက်ကန်းတစ်လျှောက်မှာမိုးလင်းမိုးချုပ်ခရီးသွားလာသူတွေ၊ကုန်တယ်တွေ၊အလုပ်သမားတွေစည်းတဲ့တွေနဲ့စက်ပြံမကြနေစဉ်စီကားခဲ့တာကိုယနေ့ချိန်မှာအသက်40ကျော်ရွယ်ရှိသူချို့သာမိမှာပါဒီခေတ်ဒီချိန်မှာ ARD တိုင်းသာမကမြန်မာပြည်အနှံရေလန်းကုန်းလန်းသွားခြင်းသလိုသွားလို့ရနေပြီဖြစ်သလိုကွန်ပျူစီတွေကိုလည်းကုန်းလန်းကသာတည်ယူပို့ဆောင်နေကြပြီဖြစ်တဲ့အတွက်တစ်ချိန်ကတနေကုန်စီကားခဲ့တဲ့ရန်ကုန်စိတ်ကမ်းတစ်လျှောက်ဟာအခုတော့နေညာတိတ်ဆိတ်စွာတည်ရှိနေတာကိုကျွန်တော်မြင်တွေ့နေရတယ်ဒီတစ်ချိန်ကခရီးတွေတွေဈေးတွေအလုပ်သမားတွေနဲ့မုံမလင်းငင်ချင်းကနေညနေမှောင်ချိန်ထိအောင်လူတွေပြားမခန့်များစီကားခဲ့တဲ့စင်ဝရံဘောဒရာအမှတ်တဲ့အမှတ်နဲ့လမ်းမတော်ဘောဒရာအမှတ်တဲ့အမှတ်နဲ့ရွှေတောင်တန်းဘောဒရာအမှတ်တဲ့အမှတ်နဲ့ဖုန်ကြီးလန်းဘောဒရာအမှတ်တဲ့အမှတ်နဲ့လဲရန်ဘောဒရာအမှတ်တဲ့အမှတ်နဲ့ဆိုတဲ့နေရာတွေသာမကအခြားစိတ်ကံဘောဒရာတွေမှာဇင်ပြာရောင်အင်ဂျီလက်ရှိဘောင်းမီရှိဝစ်ဆင်လာပြီးစိတ်ကံကုန်နေကုန်ချပြုလုပ်ဖို့အတွက်အစိုးရကတရားဝင်အသိမှတ်ပြုဖွဲ့စည်းတည်ထောင်ပေးထားတဲ့လုံခြုံသမားဂိုင်းတွေစိတ်ကံဘောဒရာတိုင်းမှာနေဂိုင်းညဂိုင်းခွဲခြားတည်ရှိခဲ့တယ်။ဒီလိုတရားဝင်စိတ်ကံကုန်နေကုန်ချအလုပ်ဂိုင်းတွေစိတ်ကံဘောဒရာတိုင်းမှာတည်ရှိနေကြသလိုထိုတရားဝင်အစိုးရအသိမှတ်ပြုလုံသမားတွေကသူတို့မထမ်းခြင်းမလုပ်ခြင်းနဲ့ကုန်ပစ္စည်းဆိုရင်တရားဝင်နဲ့ကူလီပေါက်ဆင်းလို့ခေါ်တဲ့ပြန်ကြအလုတ်ကျန်းသမားဖြစ်တဲ့ကျွန်တော်အဖေတို့လိုလူမျိုးတွေကိုလှောက်ခိုင်းပါတယ်။လှောက်ခိုင်းနေညီများတဲ့ငွေကြီးတော့မရကြပါဘူး။ဥပမာအဲ့ဒီခေတ်ချိန်ခါကကုန်ထမ်းလို့ရရှိတဲ့ငွေကြီးကို
Say gan, load the magang on the wa, towa que you are. Mimi loan a payment jizwa, noragon lo, tambo lo yare, loagago, towa, piayurama, jesu shenjilo, the boda, sasambi, diluli, tambo, losagwin yaragobe, genuswa, pure de pigo, tono yenema, sweatinswa, mammy ne. Pename ya, tony can to miaima, yenange, outzakan, ne timebi, we sugejara, tongo ya, tosa gugune, tono at the linikama, insane mune, shuama, she yakwa, tabanama, go by me guadqua, when I ye bare. Tongo ya, tosa gugunega, an ampi lize, alia, pi goze shire, edim y quay, tambuga, we ja, tonya tose, piare lu, miba nabaga, piobialu, diavare. Editing genoma, Nimalitio, Shani Wabi. Insane mune, Shuama, no yoguagani. Insane mune, Yuama, Shiaguago. Aim Bionjima, Tonoru Mitazuha. Ain non busi, Priboga, Nengenetu. Noale silo, Aim Biongera, Wuzano Kongwa, Mami Bade. Noale siara, Piolunuva. Turbaima, Ozakan, Mianang Yezwa, Kokani de Bogani. Mimido, Uba, Aimbine, Nealu Temare. Tonoye Mibanaba, Shwinlan, Tetuani Ragu, Tono Mamidalu, Kanzayare. Go by me where, go by Dailine, Pioshinzoani, Apine, Mie, Tizimitao, Kanzaye, Tono da, Nani Pijima, Mibariga, Tono, Tontabu, Sizem Marore. Tonguia Kunasatakuni Sure, Saint Galama, Tono Nitainet, Tabanaha, Tro, Kaumare. Ludua Lula, a Yan Shinalu, Mazakana. Tamiatachin, Lutachin, whom you regule, Clebuarega, Lugiri, Piopio Nijarago, Jenje, Nayi, Wagevare. Si Chobu ye, Chapio, don't sebu yego, Chanema, Yerin to do, Kayu, don't jabi me, Tao yugoro, Tiaquello, Poinjama, Toyo de ubi, Tao jayare. Chano at the Nase Joretti down, Eri Poinjonga, Tao yugo, Kakeare. Nuya dine, Sanga di ma. Dola yi chaudu bime, muya li suino, emogani, ngamia luyabi, nazi yanui lun borago, mayamide, muya laidane, buatani de, duzi tia mude, buatorema, ne danza, pietang eare. Tangong jongu, muya di sa satin jongui, jongue lakanjima, miga jonglegu suelu, mini tongze jo, buatorema, lanshobi, jonglegu, jongde yame, pinyada jipion, juza yame, dama ngata, me pilu, Pimiman Lumusayama, Pinyata, Dema, Sulezagarigo, Drudu, Pioin, Padorema, Tamineo, Lanshaw, Kayarago, Aguchendi, Gonzo, Mayamide. Insane Mune, Pogan Yagama, Dishide, Chigan Pina, Mularanjan, Amaka, Nasakon Sure, Dongon Donglima, Miga, Donga Bijeti, Pabiatana, Mamashideva. Tanimu Tayanga, Shiminazama, Nidalama, the Dajong Lady, Kajajesi, Shaitare Dwe, Satin Ganegani, Migo, Ginijima, Amiga, Mata, Ami Pianome, Nene Johnson, Ingo, Pianda Demala, Lanega, Chakalidi, the Shirawe, Truna Duta, Piana Gabolu, Miga, Piojima, Tono Gonya Nibime, Tono Minaga, Mumme, Piani Babi. Ace Masiamaga, Alo, Matayame, Kavamaji, Sumi, Polido, Chakalidi, Nidu, Tanyaga Tai, Migo, Lanjijima, Pianbu, Hamjani, Migo, Gien, Migo, Mukwena, Netano, Aya paya, mobile ore. Pramazo, don't start the name, amigo, genom quenailu, murane, kawamaji chile, masu nangere pico, bero ma, mimia babu. Chigan bina, mulan tau, a panasako ma, tungerangani, dudianti, yokebi me, a dandin samu, a piso jimaro, a bienda and piaretano, nimagona dua, samu janime, samu, a pirata, mapina no, on zinto jima, samu, a zavarore. Tajang, Dudia Rango, Dudia Ne, Sella Tayare. Dinemaro Mega Tonogo, Melo, Pilai Pare. Ada Dine, somewhere on ye, Tau, me patare, Lepanai, Bime, Lu Piotaya Dwe, Tono, me a Lepanai Ligo, Lujin Zine, somewhere Pilata, Onzin Twajima, Tono, somewhere on ye. Tajang, Dudia Rango, Dudia Nema on ye, Tonogo, Mega, Supie, a Mileka, Lepanai Ligo, Tupio, Pigere. Nazim, why a Boschungare, Maminanzia, Sudokuba? Insane Mune, Pogan Yakwe, Tira Lama Dishire, Amaka Nasakon, Mularan Zaunigo, Eddie Nandawaika, Luri Alunga, Tangon Zaunu, Koso Javare.
Bà chàng lấy số yên đi xa tên chàng lì à mì bìa mà đi xì đà mô bè. Tàng gông lì đi khu bò mà chàng xoá lù thà ra phía đẹp đuè. Nè mì gàn rì gà tàng gông chàng lù thà nà lè mù nè khó sô chà ra. Sê dù nè tàn chà gè bà bì. Chà nò tàng gè răng à nì lì đàn thì chàng nè chà bìa nhà tên chà gè bù rè. Đi tàng gông chàng lì mà nghe dìm bò gà đù đù chàng trè khè chà rè dù rì rì gà. Đà chô dò dù rì gò yà khu chèn đi. Dù rì yà nàm rì gò mà ta tha chém sĩ về mày ăn nè đấy, như ông như cho phô long ông mu ông chay, tao thấy tinh số cho này, huấn này số này cho nó ye, mua lại những cháu nghe tiếng cái gì này cô, cho nên chuyện thì thật dị ăn nè mi đấy, xem ông trai anh xem như này ye, trong chỗ trong nhà cả mua lại những cháu này mà nghe xem bố à, bây giờ sao tiền cái đấy, cho nó ở số này cả điều cả rồi, trên này cái mà huấn gì xem, trang huấn trên sau này đủ điều, thoát bỏ ra rồi. Giờ khu chơi mà cho nó lấy, nên nghe nói tìm biểu địa huyện sai xe địa phi sẽ đi nơi bao vi, cho nó đi xa đi trong nhà rồi cô, chỉ đa bia chứ ha, xem ông đang nhớ dùng à mà thiên sa này, mua lại những trang này mà, bây giờ tiền trả cái giá đối với cái, cho nó rồi lô, chọn đầu là đối với xí số là cô xem à, cho nó rồi cô bây giờ tiền trả cái này xia rồi xia mà rồi, tí gì chứ, thế bây giờ tôi không use cái nào cả đâu phải. Nào là nào đó rồi phải thế, giờ khu chơi mà bây giờ tiền dùng như thế, nào cái nhiều giờ thế, lương em mà mày rồi cô, tí gì chứ nào cả, người công an bên này này, bốc lì cả cháu mà, nhiều đấy cả, nam chị cháu mà, ở đây bây giờ tiền dùng mà, bây giờ đã đã, chú chồng tham gia đám mua về, ta mà sao tiền trong này mà bây giờ tiền như này, giá rồi gì mà, công ty khác gì mà lại tụi về, bỏ thua là để sửa cái, chỉ cần lưu lên ra, nhiều giờ thế tụi về, tí gì thế chứ lô. A cha sẽ chân lô, đá rì gô, xí bia chân phía bà rì. Đăng ông chong lì mà sâu ra ràng thì, bia nhà tình trả kê rì chân lô, sâu ra ràng ao miên rì mà, chong bion xa bà rô mê. A la gà sát đê tù, bion xuê chân. Thong gô yà khôn sát khôn khôn nê sù rì, chân gà lạ thì yàu, chân lô yên xe mưu nè mà, bia nhà tình trả nì rì, mù lạ ràng, lê ràng, thật ràng sù rì, chong dù chong đá rì gô, mì bà rì gà, chong bù chân, chong chù chân mì xì dì bà vù. Ở đây khi ở đây chính là cả một đôi cá sấu em đang nếp vào lúc này tuổi ba chín anh em làm gì vào mu? Ta cháu mua lại những cháu mang về cả cô ba đó cháu nó cháu miền lục khê đấy, cho nó à cô lấy những cháu nó bỏ mà anh ăn đi cháu ngủ, mình đi lấy xe khen lăn sau đó lăn sau biển lù, từ ngày chín rồi này cháu nó cháu biển lù ya mà ba, mỗi nhà đi xa cháu nó phun gì mà mì cả cháu lại ở bên đấy, phô gần nhà quê ye. Sẽ nào phải mà đi xin được chỉ cần bây giờ lấy đến cháu mà sát điện mà vá cháu nào uý ya khán đi khui được mà cho nó khán ha e la b la c la mà mi đâu bị mê cho nó uý đã mang xe mà ha đồ miếng đi sửa ra gùa mà mi vào đấy xe mà đồ miếng đi ha nhưng mà ra xe mà phải bị đi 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 toả là biểu số nơi thay nên xe mà đi vào xe mà ha anh nào đi vào phải bị tôi em nhớ đâu ha đấy cho nó cháu ngã xe đèo ba, nãy mấy cô rồi đi chơi cha, mama mi lu mi gì đó ba bu, cháu xe gì cả rồi, út chị ông phía bì, anh lấy sao tiền này xe má cả rồi, thóc hình nhớ số ra mama mi ba đấy, cha xe má rồi mi rồi cô, mama mi đó bì mẹ, cháu xe gì út chị ông ấy tự mi gì, xe đang phía số ra bì, ông diễn thoát chân cô sau này ra, cho nó ngã lên cháu tu cháu nào rồi cô, lúc áp bì xe má này này, sao bia bì ra cô mama mi này rồi. Tại mình nghe phía đề, khuôn đàn trọng dù, mẹ mà là rù rù gong gong, mẹ mì nì đề. Cho nó yên mì bà nà bà hà, đó dù đó đà, phô yên trọng đà đề phía đề đuè, bình nhà yên gù mì miàn dên, tên trà dên, mẹ bìu nàng trà bà bù. Nhưng mà xa gù rong, mẹ nè tên yù nì à rè cho nó, yên lấy xa gù lâu mà mẹ à bà. Thà chào, yên lấy xa xìa mà đọc khen nhô, xa tên nhìn yào mà gù nì dên, chào nì bà rè. Xìa mà hà, anh lấy sao tiền bia công bị sáu biểu lùm miệng mà đấy, nhân thái này chân hoa xe mà tiền bia biểu số ra rồi cô, nào thằng công lùm miệng, nghe chỉ người ta lười vì sao mấy yên nó bê đồ khá mà phi này mà, thà cho nhà mà già bà ta, anh lấy sao bà ta, tiền cha bà ta, tâm anh bà ta, bát huy bà ta, bát khu mà mày ở đây chân hoa, bị số mà ren, bát mà này mà sao mày về cha bà đấy, mau mà tự trả lấy số ra, cố cố tìm về mày. Sao mùi vẹp mà phì này nà, mì bà rì gù mà bèo yè dà lù, chân nò sao mùi vẹp chà mà tì chà rè sù rà, ông xì yên tòa chì dà mù lù vù sù rà,
မိခင်ဖခင်တွေကိုမပြောရဲပါဒီလိုနဲ့ပစ္စမရံဒုတိယနှစ်မှာဆီယာမဒေါ်မြတီရဲ့အခန်းမှာပဲထပ်မံနေထိုင်ရပါတယ်လူဆိုတာကိုယ်ကြောင်းကိုအတည်ဆုံးပါပညာရေးမှာပါရီမပါတဲ့ကျွန်တော်ဉာဏ်ထိုင်းတဲ့ကျွန်တော်တနေ့ထက်တနေ့စတင်ရမှာကိုကြောက်နေချိန်မှာအလွန်ရှက်ရစရာအကြောင်းကိစ္စတစ်ခုဖြစ်ပေါ်လာပါတယ်ဒီနေ့အတန်းမှန်ဆီယာမဒေါ်မြတီဟာကျောင်းစာတစ်ပုဒ်ကျွန်တော်ကိုမေးပါတယ်မထင်မှတ်ချိန်မှာမေးလိုက်တဲ့အတွက်ကျွန်တော်စာကိုပြပြဆုံဆုံးပြန်လဲမဖြေဆိုနိုင်ပါဘူးအဲဒီချိန်မှာဆီယာမဟာဒေါ်သာထွက်ပြီးကျွန်တော်ကိုမတ်တက်ရက်ခိုင်ပါတယ်မတ်တက်ရက်ပြီးချိန်မှာဆီယာမကမင်းပစိုးဆွတ်ချလိုက်လက်ပိုက်ထားလို့ပြောတယ်ဆီယာမကိုကြောက်တဲ့ကျွန်တော်ဟာမတ်တက်ရက်လျက်ကနေပစိုးကိုချွတ်ချလိုက်ပြီးလက်ပိုက်နေရပါတယ်ဆီယာမရဲ့စာသင်ချိန်တစ်ချိန်လုံးအဲ့ဒီလိုနေရတယ်1988ခုနှစ်မှာကျွန်တော်ရဲ့အသက်ဟာ73နှစ်သားတယ်မှာပါလူပြိုပေါင်းအရွယ်ဖြစ်ပေါ်နေပါပြီတနေ့တတန်းမှန်မှန်အောင်မယ်ဆိုရင်ကျွန်တော်ဟာခုနှစ်တန်းကျောင်းသားဖြစ်ရမှာပါဒါပေမဲ့ဒုတိယတန်းမှာတနေ့ကြပစ္စမတန်းမှာတနေ့ကြတဲ့အတွက်၅တန်းကျောင်းသားဖြစ်တာရှိတာပါအဲဒီခုနှစ်ကျွန်တော်တို့ခေတ်ကာလမှာအသက်73နှစ်သားဖြစ်တဲ့ကျွန်တော်အောက်ခံပေါင်းပြီးမဝိတက်သေးပါဒါကြောင့်ဖင်ပြောင်နဲ့လက်ပိုက်ထားရတာကိုအရန်ကိုရှက်နေပါတယ်တခန်းလုံးအခြားကျောင်းသူကျောင်းသားတွေကကျွန်တော်ကိုတတဲကြည့်သူခိုးကြည့်သူတွေနဲ့မျက်နှာတွေကဆက်ပြေးပြေးဆိုတော့ကျွန်တော်ပိုရှက်မိပါတယ်ဆီယာမဒေါ်မြတီရဲ့စာသင်ချိန်ပြီးဆုံးသွားတော့မှကျွန်တော်ပစိုးပြန်ဝေးရပြန်ထိုင်ရပါတော့တယ်ကျွန်တော်ဘဝရဲ့ငိုကလေးမှမှမထူးချွန်မထက်မြက်တဲ့ပညာရေးရဲ့စက်သိန်းခန်းဟာအဲ့ဒီနေ့ရက်ကစတော်တာပါပဲအခြားရွေးသူကျောင်းသူကျောင်းသားတွေရှိမှအရှက်ကွဲခဲ့တဲ့ကျွန်တော်ကြောင်တက်ချင်းစိတ်လုံးဝမရှိတော့ပါ။ဒါကြောင့်ကိုချက်အတန်းကြီးရသူတွေနဲ့တွဲပြရင်နေစဉ်နေပါကြောင်ပြေးပါတော့တယ်။အင်းစိန်မျိုးနဲ့တညင်းကုန်းဂေါကွင်းနာကထိုင်းဆိုင်မှာအောင်ဆန်းထန်းတော်ဘတ်တွေမှာကိုနဲ့ကြောင်ပြေးဘတ်အတန်းကြီးသူအသက်ကြီးသူတွေနဲ့ရက်ချားဆိုသလိုထန်းရီတောက်လိုက်ဂေါကွင်းထဲကရေကန်မှာရေကူးလိုက်နဲ့လုံးဝနေပါကိုကြောင်မတက်တော့ပါ။တလားကို၁၀ရက်လောက်သာကြောင်တက်တဲ့ကျွန်တော်ကိုအတန်းပိုင်ဆီယာမဒေါ်မြတီကကျွန်တော်မိဘစီကိုအကြောင်းကြားစာပို့ပါရယ်ဒါပေမဲ့အဲ့ဒီစာယူလာတဲ့လမ်းထဲကသူစီကစာကိုကျွန်တော်ကယူပြီးတော့ဖြည့်ပစ်လိုက်တယ်ဒီလိုနဲ့အတန်းတင်စာမွေးပွဲဖြစ်ချိန်မှာအဖြေလွာစာရွက်တွေထဲမှာရေးချင်တာတွေရေးပြီးစာမွေးပွဲကိုဖြည့်ဆို့ခဲ့ပါတယ်မိုးလင်းရင်လှုပ်သွားမိုးချုံမှလောက်ကပြန်ရောက်တဲ့အဖေနဲ့ကျွန်တော်နောက်ကညီညီမတွန်ရောက်နေအလုံးရှုပ်နေတဲ့အမေကကျွန်တော်ရဲ့ပညာရေးကိုဂရုမစိုက်နိုင်ပါဒါကြောင့်ကျွန်တော်ကြောင်းပြေးတာဆောင်မွေးပဲမဖြစ်နိုင်တာကိုအမိဖနှစ်ပါးကဘာမှမသိပါအချိန်တန်တို့အောင်စင်းထွက်ချိန်မှာအမိကငါသာမင်းဆောင်မွေးအောင်စင်းသွားကြည့်လေဆိုလို့သာအိမ်ကထွက်လာခဲ့တာတကယ်တော့ဘာအောင်စင်းမကိုကြည့်စရာမလိုတာကိုယ့်ကိုယ်သာအတိဆုံးမှာဒါပေမဲ့တေချာသွားအောင်အများနည်းတို့ကြောင့်မှအောင်စင်းကိုသွားကြည့်လိုက်ပါလေဘာကြောင့်ကြည့်ရလဲဆိုရင်ကျွန်တော်ဆောင်မွေးပဲကြတာတေချာသလားဆိုတာသိကျင်စိတ်နဲ့ပါတောင်းမနေကျင်တော့တဲ့ကျွန်တော်ဆောင်ဝဲကြရင်ဘာလုပ်မယ်ဆိုတာဆုံးဖြတ်ချက်ချပြီးသားပါကို့တွေးနဲ့ကို့ဘောဟုတ်ကဲ့ဆက်လက်ဖော်ပြပေးပါမည်ခင်ဗျာနာစင်အားပေးခဲ့တဲ့အတွက်မိတ်ဆွေအားလုံးကိုကျေးဇူးထူးဝင်တင်ရှိပါရယ်ခင်ဗျာ